ောရက်ွက်လိုက်မြင့်လန်းနဲ့ဘရင်အောင်လန်းတောက်မှာရှိတယ်အမှတ်3ကလားပလီမီခေါ်နာဂူတရကပလီကျွန်တော်တို့ဟာဒီအစားအုပ်ကိုပြန်လည်မွမ်းမြံရအတွက်အစည်းအဝေးကိုခေါ်ခဲ့ပါတယ်အစည်းအဝေးခေါ်ပြီးတဲ့နောက်မှာကျွန်တော်တို့မြေပုံမြေအားဇဝင်ရရှိဖို့အတွက်မြေအားဌာနမှာရှောက်ထားခဲ့ရာအစမြင်းဆောင်ပုံမြင်းဆောင်863မြင်းဆောင်39ဖြင့်73ရက်3လ2019မှာအစားအုပ်ဆောက်လုပ်ရန်တစိမ့်ပါဂရန်ကိုရရှိခဲ့ပါတယ်၎င်းကံရမှာအခွန်လွတ်မြေသာသနာအမြေဟုပါပြီးအစိမ့်နဲ့အနီဝိုင်းထားပါတယ်။ကံရရရှိပဲတော့မှာသက်ဆိုင်ရာဌာနဆိုင်ရာအာဏာပိုင်အဆင့်ဆင့်သာသနာရေးဌာနအဆင့်ကိုလျှောက်ထားပြီး၎င်းထောက်ခံချက်ဖြင့်မြို့ရော်စီပင်ရာုံဌာနသို့ပုံစံအကြီးစားအမှုရဲကိုပြည်စာနံပါတ် 1309ဖြင့်20ရက်6လ2010ခုနှစ်လျှောက်ထားခဲ့ပြီးခွင့်ပြုချက်ပါမိရရှိရန်စီပင်ပန်တို့ခြလန်အမတ်BDG 188မြန်ဆောင်17ဖြင့်19ရက်17လ2010ရက်နေ့တွင်နာဂူပလီအမြင်ဖြင့်ငွေကျပ် 5,120 ကိုသွင်းခဲ့ပါတယ်1396မြန်ဆောင်ပြင်ပမြန်ဆောင်စီပင်ရာုံပုံစံဖြင့် 29ရက်17လ2010နေ့တွင်နေ့ခွင့်ပြုချက်ပါပါမစ်ကိုရရှိခဲ့ပါတယ်၎င်းပါမစ်တွင်တရက်3လ2017နှစ်နောက်ဆုံးထားပြီးဆောင်ရွက်ရန်ဖြစ်ပါသည်။တတ်တယ်ဆောက်လုပ်ခဲ့တဲ့အခါမှာမြို့နယ်စီပင်သားရာရေးကအင်ဂျင်နီယာ၊ခရိုင်စီပင်သားရာရေးအင်ဂျင်နီယာ၊ကိုဒေါ်စန္ဒာအေးတောင်းနဲ့ဦးထွန်းစောတို့မှအနီးကပ်ကြီးကြပ်ပြီးဆောက်လုပ်ခဲ့တာဖြစ်ပါတယ်။ဆောက်လုပ်ခဲ့တဲ့အချိန်မှာကျွန်တော်တို့တိုင်တာတက်တယ်ဆိုပြီးတော့မာယကခါယကနေပြီးတော့ခေါ်ပြီးတော့တွဲဆောင်ဆွေးနွေးပြီးတော့လုပ်ငန်းကိုရပ်ဆိုင်ခဲ့ပါတယ်။လုပ်ငန်းရပ်ဆိုင်တဲ့အချိန်မှာကျွန်တော်တို့စီပင်သားရာအပါအဝင်ခါရကမာရကအားလုံးပါတဲ့ခဝင်ချက်တခုကိုရေးထိုးခိုင်းပြီးတော့ကျွန်တော်တို့ကဖြတ်သိမ်းပေးခဲ့ပါတယ်။အဲ့ဒီစာနဲ့ညီနိုင်ပြီးတော့တွားနေတဲ့အချိန်မှာကျွန်တော်တို့တို့တော့စီပင်ကနေပြီးတော့တွဲဆောင်ဆွေးနွေးဖို့ဆိုပြီးခေါ်ပြီးတော့ကျွန်တော်တို့ဖမ်းဆီးကြောင်းအကြောင်းပြပြီးတော့ကျွန်တော်တို့ဖမ်းလိုက်ပြီးတော့အမကပြန်ပေးလိုက်ပါတယ်ကျွန်တော်တို့ပြီးတော့ကျွန်တော်တို့ရုံးချင်း၃ရက်နေဆိုပြီးတော့ရုံးချင်းချင်းလိုက်ပါတယ်ကျွန်တော်တို့ကစားရစားတာအထောက်ထားအကုန်နဲ့လုပ်ပြီးတော့မှကျွန်တော်တို့ကမှားပါတယ်ဥစ္စာကိုကျွန်တော်တို့ဝန်ခံပြီးတော့မှဂရိကိုဘုတ်တေနဲ့လှုပ်ထားပြီးတဲ့ခါကျမှကျွန်တော်တို့ဆွေးနွေးဖို့ဆိုပြီးကျွန်တော်တို့အခုလိုလှုပ်တာဘာသာရေးနှိကုမှုသဘောမျိုးဖြစ်နေတဲ့အတွက်ကြောင့်ဝန်ကြီးချုပ်ကိုလည်းကျွန်တော်တို့ကတင်ပြပါတယ်ဝန်ကြီးချုပ်ကိုတင်ပြတဲ့အချိန်မှာကျွန်တော်တို့စာရီဟာဝန်ကြီးချုပ်ရုံးရှိမှာပဲပျောက်ပျောက်သွားတယ်ဝန်ကြီးချုပ်ရဲ့လက်ထက်ကိုမရောက်ပါဘူးလို့သတင်းစုံစမ်းသိရှိရပါတယ်